ကီနီပြည်မှာစစ်ကောင်စီတပ်ကတပ်ဖြတ်ခဲ့တဲ့ဒေသခံပြည်သူတွေရဲ့အလောင်းတချို့ပြန်လည်တွေ့ရှိခဲ့ပြီးပြန်မကောက်နိုင်သေးတဲ့ရုပ်အလောင်းတွေလည်းရှိနေသေးတယ်လို့ဒေသခံနဲ့ကီနီတော်လှန်ရေးအင်အားစုတွေကပြောပါရယ်။သတင်းအပြည့်စုံကိုကိုပီတာကတင်ဆက်ပေးထားပါရယ်။ကီနီပြည်မှာစစ်အာဏာသိမ်းပြီးနောက်ပိုင်းနဲ့တီလီလုံးစစ်ဆင်ရေးနောက်ပိုင်းဒီမော့ဆိုမြို့နယ်ခေါပလော့ကျေးရွာကစစ်ကောင်စီတပ်ဖွဲ့ဝင်တွေတပ်ဆွဲခဲ့တဲ့နေရာမှာတက်ခံထားရတဲ့ပြည်သူတွေရဲ့ရုပ်အလောင်း၅လောင်းကိုပြီးခဲ့တဲ့တပတ်ကတွေ့ရှိခဲ့တယ်လို့နယ်မြေရှင်းလင်းရေးလှုပ်ဆောင်နေတဲ့ဒီမော့ဆို PDF ရဲဘော်တယောက်ကပြောပါရယ်အယိုးတွေပဲကြာတယ်တချို့ဆိုအဝတ်တွေကြံသေးတော့ဟိုဘေရောကလူလဲဆိုတော့မှတ်မိတယ်ဘောနော်တချို့ကျတော့အဝတ်တွေလည်းမကြအောင်ဘာမှမကြတော့အယိုးတွေကြည့်ပြီးတော့ဒီလိုပဲခံမှန်းရတော့ဘောနော်ကော့ပလော့ကျေးရွာမှာတွေ့ရှိခဲ့တဲ့ပြည်သူတွေရဲ့အလောင်းတွေထဲမှာဒီမော့ဆိုမြို့ဒေါင္ကာခါရက်ကွက်လေးကတက်50ခန့်အရွယ်ရှိတဲ့အမျိုးသားတယောက်နဲ့တနအုပ်ကွိုက်ကတက်40နဲ့50ကြားမျိုးသားတယောက်ဖြစ်ပြီးကြံတဲ့သူတွေကတော့ဘယ်သူတွေလဲဆိုတာကိုခန့်မှန်းလို့မရတော့ဘူးလို့ပြောပါရယ်တစ်ဆုံးသူတွေထဲကရက်ွက်လေးမှနေထိုင်တဲ့အမျိုးသားတယောက်ဟာလွန်ခဲ့တဲ့တနေ့ခန့်ကနေရကိုပြန်မဝင်သေးဖို့တော်လန်ရေးတပ်တွေကတားမြစ်ထားတဲ့ကြားကနေနေအိမ်ကိုပြန်ပြီးခိုးဝင်တာကြောင့်စစ်ကောက်စီတပ်သားတွေရဲ့ပြစ်ဒဏ်ဒါကိုခံခဲ့ရသူဖြစ်တယ်လို့ဒီမော့ဆို PDF ရဲဘော်ကဆက်ပြောပါရယ်အဲရွာတယောက်ကသူအိပ်ပြန်တာတားလို့မရဘူးနော်လင်းကခောက်ရှိပြီသူ့ကိုတားတာတစ်ခေါက်ကရဲဘော်တွေမတိတော့သူခိုးပြန်တော့ဟောတနတာထွက်လာမှာပဲတိတော့ဘူးနော်လက်ရှိဒီမော့ဆိုမြို့မှာစစ်ကောင်စီကတတ်ဆုတ်ခွာသွားတဲ့နယ်မြေထဲကိုဂရီနီတော်လန်ရေးတပ်တွေကရှင်းလင်းရေးလှုပ်ဆောင်နေဆဲဖြစ်ပြီးမြေပြင်မှာစစ်ကောင်စီတပ်ကတပ်ဖြတ်ထားတဲ့ပြည်သူတွေရဲ့ရုပ်အလောင်းတွေထတ်ရှိနိုင်သေးတယ်လို့ဆိုပါတယ်လာတူလိုက်ကော်မြို့မှာလည်းတစ်လီလုံးစစ်စင်ရေးအတွင်းလိုက်ကောအချင်းထောင်အနီးမှာစစ်ကောက်စီတက်ကပြစ်တတ်ထားတဲ့ပြည်သူတွေရဲ့ရုပ်အလောင်းတွေကိုအချိန်လေးလနီးပါးကြာလာတဲ့အထိပြန်တည်ယူလို့မရသေးဘူးလို့အချင်းထောင်ရှိတဲ့ဒေါ်ဥခုရက်ွက်မှနေထိုင်ခဲ့တဲ့ဒေသခံအမျိုးသမီးတစ်ယောက်ကပြောပါရယ်။အဲ့မှာလူတွေလည်းရှိရပြောတယ်အလားတူဆိုပြတ်မကောက်ရသေးဘူးတဲ့အမျိုးကြီးလည်းရှိရပြောတယ်။ဒီသူတွေနဲ့သူကသူတို့စစ်ဆောင်မောင်းစစ်ဆောင်သွားရင်းနဲ့အလန်းကိုသွားမိရတယ်သူတွေချောက်ပဲပြင်းတယ်နော်။လက်ရှိမှာလိုက်ကောအချင်းထောင်ထဲကနေစနိုက်ပါတွေနဲ့ချိန်ရွယ်ထားပြီးထောင်နီးဝန်းကျင်ရှိနေအိမ်တွေကိုလည်းပြစ်ကွင်းရှင်းဖို့မိရှုပ်ဖြက်စီထားတဲ့အတွက်ပြစ်တက်ခံခဲ့ရတဲ့ပြည်သူဦးရေကိုတော့အတိအကျမသိရသေးဘူးလို့ဆိုပါရဲအဲ့ဒီလိုအနေထားတွေကြောင့်လုံခြုံရေးအခြေအနေစိုးရိမ်ရလို့တွားရောက်မကြည့်ရှုနိုင်သေးဘူးလို့ဒေါ်ဥခုရက်ွက်မှနေထိုင်တဲ့အမျိုးသမီးကပြောပါရဲဂရီနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC အနေနဲ့လည်းအကြောင်းမဲ့တပ်ဖြတ်ခံရပြီးပျောက်ဆုံးနေတဲ့အရတားပြည်သူတွေရဲ့အရေးကိုဂရီနီတော်လာရင်အင်အားစုတွေနဲ့ပူးပေါင်းပြီးကူညီဆောင်ရွက်ပေးနေတယ်လို့ IEC တွေ့ရင်မှုနဲ့ဥပညာကပြောပါရဲသူတွေကတော့ပျောက်တယ်ရှာတယ်ဟိုရှာပြေးကြပါဆိုပြီးတော့မှအချမ်းမင်းဖေးကတော့နိစနိစာတော့ပြောတာရှိတော့ဗောနော်ကျွန်တော်တို့ကတော့အဲ့ဒီမျိုးကြားပြီဆိုတော့အတတ်နိုင်ဆုံးဒီတပ်ဖွဲ့ဝင်တွေကိုဟောလဲဒီဖဲမျိုးတွင်မှာခုလော့ဆက်စမကောက်ကမှုမှာချစ်ချပေးနေတဲ့ကျွန်တော်တို့ KSP အဲ့ဒီကျွန်တော်တို့ခေါ်တဲ့ကော်မတီရှိတော့ဗောနော်အဲ့ဒီကော်မတီနဲ့ချစ်ဆက်ပြီးတော့မှတွားတော့ရှိပါတယ်ဒါတော့လော့ဆက်ကတော့ကျွန်တော်တို့ပြောလို့ရတယ်နော်လော့လို့နေတဲ့ပုံစံပါမလနာဆိုပါကလည်းလိုက်ကော်မြူထဲမှာပျက်စီးပြန်လာယူတဲ့ဒေသခံတယောက်ကိုစစ်ကောက်စီတပ်ကပြစ်တက်ခဲ့ပြီးအလောင်းကိုတွားရောက်တည်ယူဖို့ကြိုးစားပေမဲ့လည်းအဲ့ဒီနားမှာစစ်ကောက်စီတပ်ကတတ်ဆွဲထားတာကြောင့်ဒီနေ့အချိန်ထိယူလို့မရသေးဘူးလို့ဥပညာကပြောပါရယ်ဒေသအတွင်းတည်ရင်းမြင့်ရဲ့အဆိုအရတည်လီလုံးစစ်စင်ရေးအတွင်းလိုက်ကော်မြူမှာစစ်ကောက်စီတပ်ရလက်ချက်ကြောင့်တည်ဆုံသွားပြီးအလောင်းပြယူလို့မရသေးတဲ့ပြည်သူအလောင်း15လောင်းထက်မနည်းရှိနိုင်တယ်လို့ဆိုပါရယ်